Linyane, MCCM, Malaysia, Myanmar, Gedalimia, Aduba, Sudan, Chin, Zacho, Chinia, Tiko, Usan Pere, a Papia Tinko, Uswaji, Dimare, Linyane, no Gule, the Essence, Ma, Bowing, since Usan, Pikin Pere, Papia Tinko, Uswaji, Dinja, Piocha Luare, Linyane, Genoro, a Sensi Lego, Geno Chinavame, Ascension Usan Dune, Geno, Paul Vera Kaikim of Chabare, Sudan Chenko, Sia Bosco, Sweet Bune, Siama Juliana Dimloka, Usan Dam of Chabare, Mata Chenko, Treza Nunuga, Isu B. Machabare, Perma Chansa Suchenko, Gula Dru Joingane, Papa Papia Dom Machabare, Sala Chankuro, Claire Tataka, Papi Dom Machabare, Ewan Kli Jane, Owarako, Pada Sot Roba Agane, Machapi Machabare, Sibidine, Litany Go, Shabosko, Sri Pune, Juliana Dimdogane, Usan Dom Machabare, Ero Tchenko, Treza Nunugane, Tisu Kopi Machabare, Jinya Cheguro, Sia Raymond, General MCCM, Adimasia Gane, Jinya Pito Machabare, Aku, General Piajambi, Yonai Usuro, Olaigane, Chidesuro, General Ga, Kusin, Alongu, Singing is one at Tabiro, Piaku, Yusun Sayene, Aduba, Sudan Javasu, Sudan people, Sudan Amchin, Associate Usan Du, Sia Domosco, Saint Pune, Juliana Luku, you did let us pick over there. Sayano Camiro Taro Tanshinto winning no in Amoromene Ame Tanshino winning of Yakumi Pico Chimeta Utanshinto winning of Pia Toraro Muba Father to a pound of in a lungo Piwa Siro Muye Chilim at Chimilan Pinle Twenta Siro Muba Winning Domiaku Silodomu the Pin Bada Duro winning do the Tanshin Pusinito Yabalimi မြင်းမြင်းနဲ့ပြည်တိလဲအတိပြင်းရှင်တို့ရောက်ပါလိမ့်မည်ဆုတောင်းကြစို့တန်ရှင်တော်ဝိညာဉ်တော်ဤအလင်းကျေးဇူးတော်အဖြင့်ဘာသာသူအပေါင်းတို့ကိုတွင်တင်တော်မူပြီးတော့အုံမြတ်စွာဖျားခင်၎င်းဝိညာဉ်တော်အဖြင့်ဖြောင့်ဝါရကိုနှစ်တည့်၍တာယချမ်းသာခြင်းကိုခံစားတော်ငါကျွန်တော်တို့တခင်ယေရှုဤကုသိုလ်တော်ကျိုးဆက်ကိုထောက်တော်မူ၍ကျွန်တော်တို့အားကယ်မတနာတော်မူပါအာမင်ဥက္ကွေချင်းမေတ္တာ အထူးသဖြင့်မြင့်မြတ်တော်မူလာသောခမည်းတော်တာရောတန်ရှင်တော်ဝိညာဉ်တော်ပုဂ္ဂိုလ်တုံးပါတစုဖျားကိုဤနေရာ၌အမှန်ရှိတော်မူကြောင်းကိုကျွန်တော်တို့ယုံကြည်ခြင်းရှိပါ၏စေနှလုံးအကျွမ်းမဲ့ကိုရော့ကိုချစ်မြတ်လို၍ယိုသေးစွာဦးချရှိခိုးပါသည်ကျွန်တော်ကိုဖန်ဆင်း၍ဟုတ်မှန်သောတရားလင်းတော်သူပူဆောင်ခြင်းဤညာ၌ကိုလည်းမကွာထားတော်မူခြင်းဂျေဇုတို့ကိုအဘယ်သို့ဆက်တင်နိုင်ပါမည်နှင့် ဤနေ့တွင်ကျင့်ကြံလို့ဆောင်သမျှကိုကိုရောအားပူဇော်ပါသည်အပြည့်စုံရှိမှလိုကင်းစီတော်မူပါမည်အကြောင်းနှင့်ဘေးအန္တရာယ်မှကာကွယ်ဆောင်ရှောက်တော်မူပါမည်အကြောင်းကိုကျွန်တို့ဒီညွတ်သွားစွာတနာတော်မြတ်ခံပါသည်ဖျာခင်ယေရှုရှင်ထားတော်မူသောမေတ္တာကောင်းကင်ဘုံ၌ကျွေးဝဲတော်မူသောကျွန်တော်တို့အဘကိုရောဤနာမတော်အာယုတိလင်းမြတ်ခြင်းရှိပါစေသော ကိုယ်တော်၏နိုင်ငံတော်သည်ရောက်ပါစေသောကောင်းကင်ဘုံ၌ဖြစ်တည်ကဲ့သို့မြေကြီးပေါ်၌လည်းကိုယ်တော်၏လူတော်သည်ပြည့်စုံပါစေသောနေ့စဉ်မပြတ်အလိုရှိအပ်သောအရာစာတို့ကိုကျွန်တို့တို့အားယနေ့၌ပင်ပေးသနာတော်မူပါကျွန်တို့တို့ကိုထိခိုက်ကျွလွန်သောသူတို့အားကျွန်တို့တို့ခွင့်လက်တည်ကဲ့သို့ကျွန်တို့တို့ပြင်းများကိုလည်းခွင့်လွှတ်တော်မူပါနောက်ရှိခြင်းမူရ၌ကျွန်တို့တို့ပါဝင်စေခြင်းမရှိစေဘဲလျက်မကောင်း
ဒီနေ့ဆုံးတော်မူသောမာရီယာသခင်မအားမင်္ဂလာဖြစ်စေတည်း။ဖျားခင်ဒီခင်မ၌ကျွေးတော်မူ၍မိမာတကားတို့ရဲ့ခင်မဒီမုံမြတ်တော်မူပေသည်။သခင်မ၏ဝန်တော်၌ပရိသတ်ရည်တော်မူသောယေရှုသည်လည်းမုံမြတ်တော်မူသည်။မြတ်စွာဘုရား၏မေတ္တာတန်ရှင်သောမာရီယာယခုမှစ၍ဒီခါနေ့တွင်ပြည့်စုံသူကျွန်တော်တို့ကိုငါဆုတောင်းပေးတော်မူပါ။အာမင်။ အဘိရောဂျီတံဃာတို့ရှင်ယထာကြတော်ယုံကြည်ခြင်းအချို့အလုံးစုံကိုတတ်နိုင်တော်မူထသောမုံမြေရုပ်ကိုခံစင်တော်မူထသောခမည်းတော်ဖျားကိုယုံကြည်လင်းမြတ်ခြင်းရှိပါ၏။
Kamiroi Tabadito Taro Yesu Christu Chanodoi the Kendi Tashendo Winyendo Afim Bretre Yudomu Yue Kanya Maria Ma Pamiendo Mudi Pontius Pilatu Meleteto Castria Jinkando Muye Tajin Night at Hatapia Atedo Chuye Alano Go Tinjodi Aunea Yato Sinjaro Muye Tatiane Dwen Tidro Suma Shimpian Chamia Domudi ကောင်းကင်ဘုံတို့တည်တော်မူ၍အလုံးစုံကိုတန်နိုင်တော်မူသောခမည်းတော်ဖျားဤလေးရမမထိုင်၍နေတော်မူသည်ထိုမှရှင်သူတေတူလူတို့ကိုစင်စစ်ကြော်တော်မူရန်ကြွလာတော်မူလိမ့်မည်ဤအကြောင်းချစ်တို့ကိုလည်းယုံကြည်လေးမြတ်ခြင်းရှိပါ၏တန်ရှင်တော်ဝိငင်တော်ဖျားကိုလကောင်းတန်ရှင်တော်ကိတလေတင်တော်ကိုလကောင်းသူတော်သူမြတ်အပေါင်းတို့သည်တလုံးတဝသည်ဖြစ်၍ အချင်းချင်းအကျိုးကုသိုလ်ကိုခံစားရကြောင်းအပြည့်ဟုသမ्या ကိုလွတ်ချောင်းကိုခန္ဓာရှင်ပြန်ထမြောက်မိအကြောင်းအစင်ထာဝရတည်ရှိမိအကြောင်းတို့ကိုလည်းယုံကြည်လေးမြတ်ခြင်းရှိပါ၏အာမင်ယုံကြည်ခြင်းမေတ္တာမာယွင်ခြင်းနှင့်ကြွေတစ္ဆာသမารီနှင့်ပြည့်စုံတော်မူသောအိုမြတ်စွာဘုရားသခင်ကိုရောဤပြရိတော်နှင့်အညီတန်ရှင်တော်ကေတလေတင်တော်တွင်တည်သမ्या ကို ဒီမြတ်စွာကျွန်ုပ်ယုံကြည်ခြင်းရှိပါသည်မြို့လင့်ချင်းမေတ္တာအလုံးစုံကိုတတ်နိုင်တော်မူသောအနန္တကရုဏာတနာရှင်နှင့်ပြည့်စုံတော်မူသောသာရမူယာဂရီတော်၌လည်းအမြဲတည်တော်မူသောအိုမြတ်စွာဘုရားသခင်ယေရှုခရစ်သူတခင်ဤကုသိုလ်တော်ကျိုးဆက်ကိုထောက်၍ကျွလမိတော်အပြစ်တို့ဤအခွင့်ချမ်းသာကိုလကောင်းယခုဘဝ၌ကိုရောဤခြင်းစွာကိုလကောင်းကိုရောဤပညာတော်တို့ကိုဆောင်ထင်းပါမူ နံပေါ်၌ခြောက်ရချမ်းသာကိုရပါမည်အကြောင်းကျွန်ုပ်တောင်းတမျှော်လင့်ခြင်းရှိပါသည်ချလိမြတ်ချင်းမေတ္တာအိုမြတ်စွာဘုရားခင်ကိုရောဒီအတိုင်းမတိကောင်းမြတ်တော်မူ၍ခုံတော်အပေါင်းတို့နှင့်ပြည့်စုံတော်မူသောကြောင့်နှလုံးအကျွမ်းမဲ့ကိုရောကိုအရာခတ်တိန်တို့ထဲချစ်ခင်မြတ်တို့ခြင်းရှိပါသည်သူတပါးကိုလည်းကိုရောဤရှင်မေတ္တာတော်ကိုထောက်၍ကိုရှင်ကဲ့သို့ချစ်ခင်မြတ်တို့ခြင်းရှိပါသည် ဘုရားရှင်ဤပြည့်နှစ်တော်ဒီစေပါသည်ဖျားရစုအဖြစ်မိတိအရာတို့ကိုဖျားအမနှင်းကူကွယ်ခြင်းကိုမပြုလင်ဖျားရှင်ဤနာမရောမြတ်ကိုမယုံမတိသုံးဆောင်ခြင်းကိုမပြုလင်ဖျားရှင်ဤသတင်းပွဲနေရို့ကိုဆောင်လောမိဘတို့အာယုတိခြင်းကိုပြုလောလူ၏အသက်ကိုတတ်ဖို့ခြင်းကိုမပြုလင်ကာမဂုဏ်အမှုနိုင်ကျွလွန်ခြင်းကိုမပြုလင်လူ၏ပစ္စည်းဥစ္စာကိုခိုးယူခြင်းမပြုလင် မူတာတေတိခန့်ချင်းကိုမပြုလင်သူဤသားမြတ်ကိုတဆွန့်ချင်းမရှိစေလင်သူဤပစ္စည်းဥစ္စာကိုလိုချင်သောလောဘစိတ်မရှိစေလင်အတင်းတော်ဤကျွတ်တော်ဒီ၆ပါးသည်တနင်္ဂနွေနေ့ဖြင့်ဖာသာဝတိယပွဲနေရို၌မိစတရားတော်မြတ်ကိုနာယူကုန်လောတနေ့လျင်အနေဆုံးတစ်ချိန်အာဘဖြစ်ကုန်လော ဝါဆောင်ချင်းနဲ့အတားဆောင်ချင်းပြုရမည်နေရို့ကိုဆောင်လောယဟန်တန်ကတော်တို့အားထောက်ပံ့ကူညီခြင်းကိုပြုလောလက်ထထိတ်များချင်းပွဲအမှုမပြုအပ်သည့်ကာလနေရို့၌ရှောင်ကုန်လောသူတော်ရှင်ဘုံတို့ခေါ်တော်မူခြင်းရရှိရန်ဆုတောင်းမေတ္တာလောကကတိုင်ပေါ်တွင်ကျွန်ုပ်တို့အတွက်အသေးခံတော်မူသည့်တိုင်အောင်အထူးချစ်ခင်မြတ်တို့မူပေသောအိုယေရှုဤရွှေနှလုံးတော် ကျွန်တော်တို့သာသနာကိုဆောင်ရွက်သနာတော်မူပါလူခတ်သိန်းတို့ဒီလေတနေ့တနိုင်ကောင်းကင်ဘုံတို့မူချာရောက်နိုင်ကြရကိုရိုက်တရားတော်မြတ်ကိုဟောပြောတင်ကြလျက်ကိုရိုက်လန်တော်ကိုညွန်ပြချက်လက်သတ်တော်ယဟန်တော်မြတ်ကိုယဉ်ကြည်မြတ်သီလရှင်မြတ်နှင့်တရားဟောဆရာမြတ်ကိုကျွန်တော်တို့အထင်မှရွေးကောက်တော်မူပါအာမင်ဝေယေရှုဤဆွေနှလုံးတော် ကျွန်တော်တို့ကိုတနာတော်မူပါဝေယေရှုဤဆွေနှလုံးတော်ကျွန်တော်တို့ကိုတနာတော်မူပါကိုယေရှုဤဆွေနှလုံးတော်ကျွန်တော်တို့ကိုတနာတော်မူပါခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်အားဘုန်းတော်ကုန်တော်ရှိပါစေအစဥကဘုန်းတော်ကုန်တော်ရှိတိုင်းယခုမှစ၍ကဘာစစ်စစ်ရှိပါစေ Siapol, amulo piwang, macayau. Siapol ya macayau. Aku lu sudah usang pituare, siapa bosku sweet punya, siapa Juliana dah.
Hello. Hello. Okay, Chayabi. Chayabi, sir. Akulo, Sudan, Sudan, Upon, Akulo, Sudan, Usan Petuare, Shabosco, Sweetune, Chama Julian, Dimdoku, a true JC, Dinchijong, Joja Lubare, Aku, Asensento, and Ene, the Mata Chain, Isu Piko, Chesano Nuku, Utilis Aswa, Pikovare. ဒမတချင်းတိဆူပေးသွားတယ်ဆွေဇာနုနုကိုအထူးကျေးဇူးတင်စီကြောင်းပြောကြားလိုပါတယ်အခုအစဉ်အစဉ်အင်တုံးလေးငါအရာအာရမချက်ပထမချက်ဆံဖတ်ဆူချင်းကိုပိုလာဇရုဂျောင်းကဖတ်တော်မှာဖြစ်ပြီးတစ်စက်တည်းနဲ့ဆံလာချက်ကိုလည်းကလဲထာထာကနဲ့ပြီးရင်ဧဝံဂေလိကျမ်းနဲ့ဩဝါဒကို ဖာဒါဆော့ရောဘဒုကနဲ့ဆေဗီရော့ဖတ်မွေချတေပူအာတုံယောဆလုံးကိုယူတီလီဆော့ဆော့ဖိကွာပါတယ်ယေဟောယာကျမ်းခန်းကြီး၁၀အငယ်၁၂မှ၂၂အိုဣဒီလာအမျိုးတင်းဖျားခင်ထာဝရဘုရားကိုကြောက်ရွံ့၍လမ်းတော်သို့လိုက်သွားခြင်းတင်းဖျားခင်ထာဝရဘုရားကို စေနလုံးအကျင့်မဲ့ချီအမှုတော်ကိုဆောင်ရွက်ခြင်းတင်းအကျိုးကိုထောက်၏ယနေ့ငါဆင့်ဆိုသောထာဝရဖျားဤပြည့်ညတ်တော်ကိုစောင့်ရှောက်ခြင်းအမှုမှတပါတင်းဖျားသခင်ထာဝရဖျားသည်အဘယ်အမှုကိုတောင်းတော်မူသည်မိုးကောင်းကင်နှင့်မိုးကောင်းကင်ဘဝကိုလကောင်းယေကြည်နှင့်
ye ji da sa shi ti mya ko la kaung tin phya khin thawra phya tai do mu do ya de thawra phya ji tin bo be do ko chit khin myan no yi ye ne shi de ke do tin do a myo nwe di hu do tin ko a cha do lu myo da ga do de ye kaung do mu do phi ye tin na long a yi phya ko li phya lo not ban khai ma do le bin ma shi si ne a cha mu ga ee phya thakin thawra phya di phya do yi phya thakin do yi thakin ji myet do phya da go ni pye so yi chao mae phwe do phya du myet na ko ma thaw da zo ko ma sa be yi ba ma shi do tu nge mo so ma ba nai ta ya si et de agunu do ko so ma ta phi a wet sa do ko pe ta na do mu do phya phit do mu do phi yi et de do ko chit ja lo A jamuga, endo di, egudu di nai, ete picha, bubi, in piatkin tara piagu, chow yui, a murago, sonya yami, urona sike yami, namaro achi, chainso jingu piagu, tara piagi, di gonte, di piatkin pito bubi. Indi, umyasini mingi atai, chamma fueto, a muria chidu, tenfu, puro bubi. In Bobedo di Yedu Api, Lukunese Miata Chile, Equity Pido, Sendo Achai, Yakumuga Yedu Api, Mogongi Nia, In Piatkin, Tara Piadi, Nabjazio, Idiga Piatkin, Nogoro Bidi. That the King Art is your name body. Salan. The chin into chin, Damjan. O Jerusalem, milk, tower up, Tiago, Chim, one law, Damjan. O Jerusalem, O Jerusalem, milk, tower up, Tiago, Chim. O Jerusalem, milk, tower up, Tiago, Chim, one law. Zai o milk, then eat, Piat King, go, Chim, one law. A young muga, then eat, the Gagan Lando, go, Kama, say, you. Then it attained my she do that the mimia go gongji bero mu e tam jan. O Jerusalem, Jerusalem, Chimon lo. Then it need a maid drink high in Chantaya say, a gong sung do sabana, ding go while in so a dream bero mu e. Meji bodo biade do go lum, the domu e. No do tet de adi and lay a man. Then eat them there. Oh, Jerusalem, you tower up here, go chimolo. Now, daughter, they are eat a mingo, go yago a myon high lagong, see in tongue, muchem yago, Israel a myon high lagong, hope yado mu eat a chatabado a myodado night, two dog bureau mamu. Seeing do mucha miago to do mati chaya tampian. O Jerusalem, yo, Tarataku, Chimalo. Alleluia. Genoro, the King Yeshu, Christu, Christu, boom, ceasing do go, Sansa, Hapsia, the King, the Evangeli, the Aro, Absit, Genoro, go, Koro Mudi. Alleluia. Hallelujah. Dudo di Galilea Nedwin Shijasi, Jesuka, Duda di Dudo y Leto Ananjin Kaya Lemi, Dudo di Tugu Tacha Lemi, Tonao Dudi Toya Miao Nedwin, Bejima Shinna Tabio Lemi, who the Vido are made of me. The Vido di Le alone one ejai. Guro di Kafana o Mudo Yodo Ka. Bayman no atwe akun kaukando to nyadi, pay true tando laywe. They know is yadi, bayman no akungo, mapes on the law who made a e. Pay true
ແລະເປສອງບາດີຫຸສຸອີ ဟုတ်ပြီစတူတိကင်ကရောအချင်မတော့ပနာရှိပါစေပြစတူတိနိုင်ချခင်လေးစားရပါတော့မလေးရှားမှာရှိတဲ့ညီကိုမောင်နှမပါသူအပေါင်းတို့လောကမှာဘယ်သူကမှလူသားမှန်တဲ့ဆိုလို့ရှိရင်ကိုယ့်ရဲ့သေခြင်းတရားအကြောင်းကိုမိမ့်မိမ့်မရေရှက်ရည်နဲ့မပြောကြပါဘူးဘယ်သူမှလည်းမသေခြင်းကြပါဘူးဖုန်းကြီးလဲ မိုးကောင်းငင်ကိုသွားရှင်ပါတယ်သို့တော်လည်းအခုချိန်ထိမသေးခြင်းသေးပါဘူးเนาะသို့တော်လည်းပဲသေခြင်းတရားအကြောင်းကိုထက်ခါထက်ခါပြောနေတဲ့လူတူကတော့ရှိပါတယ်အဲ့ဒီလူကတော့သခင်ယေရှုပဲဖြစ်တယ်ရှင်မာတေဥအခန်းကြီး16 သေခြင်းတရားအကြောင်းကိုပြောပါတယ်ဒီကနေ့မှလည်းဒုတိယအကျဉ်းသူ့ရဲ့သေခြင်းတရားအကြောင်းကိုဟဲ့လားလူသားသည်လူတို့လက်သို့အနှံ့ခြင်းခံရမည်လူတို့သည်သူ့ကိုတတ်ကြလိမ့်မည်ထို့နောက်သုံးရက်မြောက်သောနေ့တွင်ရှင်ပြန်ထမ်းတော်လိမ့်မည်ဆိုပြီးတော့မှသူရဲ့တမန်တော်ကြီးတွေကိုထပ်ပြီးတော့ပြောပါတယ်ဒါဘာကိုပြောရလဲဆိုလို့ရှိရင်သခင်ခရစ်တော်ဟာသူ့ရဲ့ဘုန်းတော်ကုန်းတော်ဧဝဘုအတွက်အချိန်တန်ပြ
chin phit par de tu loka ko se jwa la chin a chang yin ha no dukkha khan chin a the khan chin ne shin pya thon nyaw chin me phit par de di a che tong che ha chinaw do lu da de twet kae tin chin twet kae tin chin long ngan ye no a thut thait yauk de a chain de no phit par de da jaw mo lo fashion death and resurrection di tong che ha the current crypto lands in yet not a two years old no a church about it oh but the king crypto move for it and I saw you don't know not so they soon actually my king crypto count it yeah they also have you look about it luma mari go to put out here lunari go that's in see get it now much other ludi go jazzy get it no yoga did go joking see get it and I do they go palm up ငါလုံးကနေငါနှက်ကောင်အပြီလူတွေဝါစွာစားလိကျွေးခဲ့တဲ့အနူတွေကိုတန့်ရှင်းစင်ကြစေခဲ့တယ်သို့တော်လည်းဒါတွေဟာကယ်တင်ခြင်းရဲ့လုပ်ငန်းအတွက်အထုထိပ်မဟုတ်သေးပါဘူးတကယ်ကယ်တင်ခြင်းလုပ်ငန်းရဲ့အထုထိပ်ဟာအခုသခင်ခရစ်တော်ပြောနေတဲ့အချိန်ကာလပဲဖြစ်တယ်အဲ့ဒါကတော့ဒုက္ခခံခြင်းအသေးခံခြင်းနဲ့ရှင်ပြန်ထမ်းတော်ခြင်းဖြစ်ပါတယ်ကျွန်တော်တို့ဒီဟာလဲခရစ်ယာန်တွေခရစ်
Crito ha doga can gin the can gin and she let her not gin lansing who shall not get a solution. The king crito joked it. The baby, see our temata, surrender the jamalo. Jinodo de Hale, the baby, she did to jamalo. See our shouted lango, Jinodo ha. See our need to Jinodo ha. No, Shaujama Pivare. Catholic Adeno yet. The mango, Jinodo, the anchima solution. The current crito, they can be now by ma. ခရီးရနေဟာနော်တခင်ခရီးတော်ကဲသူအသေးခံဖို့ရန်သူတို့အစဉ်သင့်ရှိပါတယ်နော်ဒါကြောင့်မလို့နော်အေဒီ300တဆက်300တိုင်အောင်ခရီးရနေဟာညှင်းပန်းထိတ်ဆက်ခြင်းကိုခံရတယ်ချင်းသေးတွေချင်းသေးစာကြွေးခြင်းခံရတယ်ဓာတ်နဲ့လေပင်ကိုဖြတ်ပြီးတော့အသက်ခံရတယ်တခြင်းပေါ်မှာနော်တခြင်းပေါ်တက်ပြီးအသေးခံရတယ်မီးရှို့ပြီးတက်ပြီးအသက်ခံရတယ်ချင်းသေးစာကြွေးခြင်းခံရတယ်အစာရှိသဖြင့်
Juvin Co, Ju, Momajang, Yabani Sajin Kara Kama, Krianiha, Twimichang Hebusura, Matuyabare, Dilone, AD, Tonya Tasseto, Yalde Kama, Roma, Emperor Constantina, no? Kriyani go Lulasa Pugwa Queen Baby and Nabaima, Kriyani ha, Lulaswa Niado Leve, Druha, Druye Bwagu, Druye Bwagu, Tindin Yawyajin Mashibene, Hala, Dru Bwaha, Notayare Bwama, Manina Yavahu, Taja Mulu Druriha, the Pijinet, Nubiari go Sunkwa, Bidoma, Tegana Yadima, Diachimbu, Dia Autobu, Murigo Sunkwa, Mibarigo Sunkwa, Swimurigo Sunkwa, Bidoma, Ejilu Kandaya Muri, Ala Kandaya Titi Matokwa, Bidoma, Yeti, Yeti Mari, Yeti, Chine, Diachin, the outer name, your Diachin, Atokajavate, Eda Jamulu, Eddie Chain, No, Edi Lea Sabango, Sabama's Lushin, Diteg and Nayajiha, Yupilare, the desert became a city. Hala, Nyaba Maslushi, Teganayatia, Town Lady, Mamidi, Chabia, Pabia, Triade, No Go, Gulid, Maguni, Yadakama, Teganayai to Kulonga, No Teganayi to Kulonga, No Mili, Lelene, No Mudido, Chidware, No Ara teaching out the Korean in her Tayare, No Pobama, Mapio Pibene, through good, through a dance up here Passion, death, and resurrection, so that the King Kudo Yelanzingo, Neran Shalani, that would do your day. Dilone Jadiriha, Nipam Yazo, Chalare Kama, not the outer teacher, Atuda, who no machine and I made it. No getting chin longaha, do the outer teacher, Atobi, do the Bem Hobene, no Muma Jani, that do the 12 days, Surago, theater to Jamro, the Chudo Yadiriha, Mujiri, who Jana Bidoma, Jale Bidoma. Not the Yaho Bidoma, no, you are doing good. A chimp young lazy get it, no, a chimp young lazy get it, hella. You remember Jan La Bidoma, no, the day John you did Jan South Bidoma, you remember, do that in it to do, hella. The Yaho, Ziri, Jama, the Yaho Bidoma, do that here, a chimp young lazy get it, struggle, do ya day. Eddie now by my kitty, Kit Kadamia, do the la, do lebe, no. Crito and Lansing would like to create any harm, me and Boa, Joshi Mu, not Nithin Nirago, Machine and I been at the car, time the body who, time the body who, Swabidon Matana, Jubo, and Atula Jajane, La Basco de Gama Rulu, no, St. Francis Xavier Rulu, Hala, Shita, I shall go through the Yavla Jare, no, St. Francis, no, St. Francis Xavier Sulushi, Hala, Shita, I shall add a Pina Jonah tea. Not to Yola, DOP, we move to Juza or Leve, DOP, you go my young Bennett, no Edima, at the soon to have headed Surago, not to Yare, not Dajamulu, not to Rudeha, the Krianeha, no Lulu Lele, Niyare at Chingu Yabi, not Kukwe at Chingu Yodo Leve, the Vado to the Gadding Chingu since I built a true Wago, not Toka Kate him away, not Shin and Kate Strago, to Yavare, the Harbab as. Crito and Lansing today, Doga Kanchin at the Kanjin and Shinja Tamil Chin Sude, Naughty, a Nizong no Lansing Ma, Bangu Shin than Ives Rago, Duyabare, Nochilazo Don Yugumanuma Bangu, Dudo de Hale, No Kukidi, Kaka, the Nia Tuda Lare Kama, No Chinodo de Patama Uzong, Edi Diazugani, Edi Lea Zuti, Atta Kanyare, No Matters, Notama Azani Lilo, Crito at the Kambo, No Mulu Adobabu. Dodo leve chilo di chima crudo at that shin than hook, do abare. Chilo midazu at that shin hook, chino do abare. Adeno do at that shin hook, chino do abare. No tajam no teaching heart, chino do shin than out, chino juza yame. Chino shin than my chino, chino midazu, chino tana, chino yame. Chino do yet, no yayuari, chino yamido tana, chino yame. Chino do yogu, chino yankunilo yame, chino nine and chino yankunilo yame. တော့ဒါကြောင့်မို့ကျွန်တော်တို့ကဒီအချိန်မှာကိုယ့်ရဲ့အသက်ကိုเนาะဖျားပေးတဲ့အသက်ကိုတန်ဖိုးထားပြီးတော့မှကျွန်တော်တို့ဟာเนาะခေတ်မစ်ရှင်နရီတွေဖြစ်တဲ့အာလျော်စွာခေတ်တမန်တော်တွေဖြစ်တဲ့အာလျော်စွာเนาะခရစ်တော်ရဲ့ဒီအခုခေတ်ရဲ့စင်ခေါ်မှုအတိုင်းเนาะခေတ်ရဲ့စင်ခေါ်မှုအတိုင်းเนาะနိုင်ငံမှာအခက်အခဲတွေဖြစ်နေပါတယ်เนาะဒုက္ခတွေရောက်နေပါတယ်
the Doka Yoda Ludigo, Pet Langa Kuni, Abe, Sudan Bayne, Jorodi, Shendango Juda Jamame, Nos, Surakama, Diginate, Chanza yet, Julia Bango, Jamichi Meslushi, the King Critter, Payman Oma, Akunogo Pit, Akun Sambu, a person, no, we go, Simon Abdi Pigade Surago, or Tuyabare. Quidoha, Piaia Taro Chibare, Dodo Leve, Duha, Nature at Pajamulu, do that to an inet, then Suzanne, Mero Maria, Simaletu, Natang Kevare, no, Gamos on it, let them out of it to, no, Shintan Kevare, Piaia Taro Chilling Gazar, no, do her nature's one net, Johan Babis Sansima, Sijo Jingo, do can you Kevare, Aya Alon the Piso Zibo, Johan Babis Jaga. ကိုတော်ဒီစေကြောင်းကိုကိုတော်ခံဖို့မလိုဘူးလို့ပြောတော်လည်းပဲအရာအားလုံးပြေဆုံးဖို့လိုတယ်ဆိုပြီးတော့မှလူသားဒီရဲ့စံနမူနာဖြစ်ဖို့အတွက်သခင်စုကိုယ်တိုင်ဟာဂျော်ဒန်ပြည်မှာသူဟာเนาะယောဟန်စီမှာဗက်တိစံကိုခံခဲ့ပါတယ်ဒီကနေ့မှာလည်းသခင်ခရစ်တော်ဟာသူဟာဖျားရဲ့သားတော်ဖြစ်တဲ့အတွက်ကြောင့်မလို့ဒီဂျေရုဆလင်မြို့เนาะဂျေရုဆလင်မြို့ရဲ့ဗိမာန်တော်ကြီးဟာသူ့ခမဲတော်ဖျားရဲ
ลุงไอ้ตอนที่ปองญาสอก็สอลงมินิก็สอดทาแก่ได้ใบ่หมั่นน้อจิဖြစ်တယ်ဒီใบ่หมั่นน้อจิကိုဟဲ့လားမိန်တိန်းနက်စလုပ်ဖို့အတွက်သူတို့တွေเนาะအခွန်ပေးအခွန်နေပေးကြရတယ်ခရစ်တော်ဟာလဲဂျူးလူမျိုးတယောက်ဖြစ်တဲ့အတွက်ကြောင့်မလို့အခွန်ပေးဖို့เนาะဖြစ်လာတယ်ဆိုတော့ခါမှာသူဟာဖခင်ရဲ့သားတော်ဖြစ်တယ်เนาะပြီးခဲ့တဲ့ဟာအခန်း 16တုံးကပေတရုကိုပြောတယ်ပေတရုလူတွေကငါ့ကိုဘယ်လိုထင်တယ်လဲလို့ပြောတဲ့အခါမှာလူတွေကကိုရောကိုပရောဖက်လို့ထင်တယ်เนาะယောဟန်ဘက်တစ်စတာအနေနဲ့ပရောဖက်ဒါမှမရှင်ပြန်ထမ်းရောက်တဲ့ပရောဖက်တစ်ပါးပါလို့ထင်ကြတယ်သင်ဟာကိုငါ့ကိုဘယ်လိုထင်တယ်လဲလို့ပြောတဲ့အခါမှာခင်ခရစ်တော်ပေတရုသင်ဟာเนาะဒီအကြောင်းအရာကိုခမဲတော်ဖျားကသင်ကိုเนาะသိစေတဲ့အတွက်ကြောင့်မလို့ပြောခြင်းဖြစ်တယ်သင်ဟာ
No, Simo, we shame doggy being a gar, but do they go conkal the day? Go a time to be that go conkal the la, Damamo, eh? No, go a dad me go conkal the la, a child will go conkal the la, through a kama. No, a child will go conkal de, go a dad me to go, do my kumakabu. No, through a kama. Quito Ale, Piaia, Pedro Piaia, Taro Chile to Jamu. Do a compassion, Mulu, who do the level, do daddy dress, scandal, machibo dress. No, Macauna Ponta de Machibo dress, do her nature's on it, do that do in the gown, do that do in the gown, do her payment or dress a kumu, not pay true, Nadwanya, no patamazo, Nadema, no, a treasy ladies a palame, adding wego, meaning not a dress, payment of kumu, based on bar, so we don't have your body, Tago Chichi Abbe. ခရစ်တော်ရဲ့နေချာခြင်းကိုကျွန်တော်တို့တွေ့ရပါတယ်เนาะဒါကြောင့်မလို့เนาะခရစ်တော်ရဲ့နေချာဆုံးအလောက်ဟာတော့ဒီနေ့ပြောခဲ့တဲ့ passion, death and resurrection ပဲဖြစ်ပါတယ်သူဟာအပြစ်သားမဟုတ်တော့လည်းပဲအပြစ်သားတယောက်ကဲ့သို့ရွှေ့ချင်းကိုသူခံခဲ့ရတယ်เนาะသူဟာဖျားရဲ့သားတော်ဖြစ်နေကစားလူသားတွေရဲ့အပြစ်သားတွေရဲ့ခြေဖွားအောက်မှာเนาะကံကြောက်ခြင်းကိုသူခံခဲ့တယ်เนาะတခိုးတယောက်လိုလဝကတိုင်းမှာ အဲ့တော့အသေးအသက်ချင်းတချင်းကိုတော့သူခံခဲ့တယ်ဒါကြောင့်မလို့ရှင်ပေါ်လူကပြောလဲဆိုလို့ရှင်သခင်ခရစ်တော်ဟာเนาะအနိစ္စဆုံးအဖြစ်ကိုเนาะအဆုံးတိုင်အောင်နှိမ့်ချခြင်းကိုခံယူတဲ့အတွက်ကြောင့်မလို့ဘုရားသခင်ကသူ့ကိုအမြင့်ဆုံးတိုင်အောင်ချီးမြှောက်တယ်ဆိုပြီးတော့မှတန်ဖိုးလူဟာเนาะပြောခဲ့ပါတယ်ရှိလာသောညီကိုမောင်တို့မအပေါင်းတို့တို့တွေဟာခရစ်တော်ရဲ့နန်းစဉ်ကိုလိုက်ရှောင်နေကြတဲ
ဒီကံချင်းဟာကျွန်တော်တို့အတွက်ကြောက်စရာမဟုတ်ဘဲနဲ့ဒုက္ခခံချင်းအတေခံချင်းရှင်ပြန်ထမြောက်ခြင်းဒီကျွန်တော်တို့ဂုံယူစရာဖြစ်ပါတယ်ပြီးတဲ့အခါမှာကျွန်တော်တို့တွေဟာနောက်ခရစ်တော်ကဲ့သို့ good citizen ကောင်းသောနိုင်ငံသားတယောက်ဖြစ်အောင်ကြိုးစားရမယ်ကိုနေထိုင်တဲ့နိုင်ငံရဲ့ဥပဒေကိုကျွန်တော်တို့လိုက်နာရမယ်နောက်ကိုနေကိုကိုတော့ဂျေဇူးပြုတဲ့
Nangama, Jodoriha, Guru Tret, Kano Yariko, Pilo Yame, Quido Kunaika, Akuno go sound the loo, Jodorihale, Akun Sound Net, Kun Sound Net, Poguri, Akuma Shound Net, no Poguri, Piame, Gogu, Gio Social Den Nangan, which you know, this I shiame, not this I shiame, Eddie Nangan, which you know, this I came, Tajamu Jodoriha, Kondo Nangan, Nangan, Dari Pinabu, Juda Jama Jibare, Naso Nine, Jodoriha. ဒီနေ့သခင်ခရစ်တော်ဟာဒုက္ခခံခြင်းအသေးခံတော်လည်းပဲဖျားစစ်ဖျားမှဖြစ်တဲ့အတွက်ကြောင့်မလို့တော့ရှင်ပြန်ထမြောက်တော်မူတယ်ဒါကြောင့်မလို့စိတ်မှန်သောဖျားကိုကုကွယ်နေကြတော်ကျွန်တော်ညီကောင်မောင်မများဒီလေတနေ့ကျရင်အားလုံးသောတော့ရှင်ပြန်ထမြောက်တဲ့နေ့မှာကျွန်တော်တို့ပြန်ဆုံကြရမှာဖြစ်တယ်အဲ့ဒီအချိန်မှာเนาะခန္ဓာကိုယ်နဲ့ဝိညာဉ်ကျွန်တော်ရှင်ပြန်ထမြောက်တဲ့အချိန်မှာကျွန်တော်တ
ဒီသာရပျော်ရွှင်စံစားကြမှာဖြစ်ပါတယ်။ဒါကြောင့်မလို့မလေးရှားရောက်နေတော့ညီကိုမောင်နှမအပေါင်းတို့တင်းတို့ဟာတော့လောလောဆယ်เนาะဒီကိုယ့်ရဲ့နိုင်ငံမဟုတ်တော့လည်းပဲเนาะကိုရောက်ရှိနေတဲ့နိုင်ငံမှာကောင်းမွန်စွာကျင့်ကြံနေထိုင်သက်ရှင်ခြင်းအဖြစ်เนาะခရိယန်ကောင်းပိသာအောင်ကြိုးစားကြပါခရစ်တော်ကိုယ်၌ကနှိမ့်ချခြင်းဖြင့်เนาะကိုလှုပ်ဆောင်ရမယ့်အရာတွေကို လုံးဆောင်ခဲ့တယ်လို့တင်းတို့ဟာလည်းပဲเนาะအကောင်းဆုံးနှိမ့်ချခြင်းနဲ့ဘုရားကိုရှင်သန်တဲ့အောင်ကြိုးစားသက်ရှင်ကြပါလို့ကျွန်တော်ပြောကြရင်ねဒီနေ့ဒီနေ့ အခုလိုကျွန်တော်တို့ခရိယာဘွားတက်တာအတွက်ဘယ်လိုရှင်သန်နေထိုင်ရမလဲဆိုတာဟောဝါဒလေးတွေကိုမှတ်ချပေးတဲ့ဖာဒါဆော့ရောဘတ်ကိုလည်းအထူးကျေးဇူးတင်ချောင်းပြောကြလို့ပါတယ်ဖာဒါရောဘတ်ဟာဆိုလို့ဆိုရင်အနာထောင်း၂၀ပြည့်နှစ်တုန်းကလူငယ်တိုင်းသားမှာရောက်ပါတယ်အဲ့ဒီတုန်းကလူငယ်တိုင်းတတ်တဲ့လူတွေဆိုရင်တော့သူ့ကိုတည်ချလိုက်မယ်လူချင်းနဲ့ချလိုက်မယ်လို့ထင်ပါတယ်အခုလိုသူကအခုလိုလို့
ဒီနေ့ကျွန်တော်တို့ဆီတောင်းပြချရအောင်လို့သူကတို့ပြောချလိုပါတယ်အခုဆင်ဆင်ခွင့်နဲ့အနေနဲ့လီတနီနဲ့စီဗီစီချင်းကိုဘော့စကိုဆန်ခွင့်နဲ့ဂျူလီယာနာဒီဒုကနဲ့ဦးဆောင်ပြီးတို့ယူတီလီကဆွာပြပေါ်ပါတယ် Okay, ကျွန်တော်တို့ဒီညစီဗီစီဖွေရအတွက် ဝမ်းမြောက်ဖွယ်ရနည်းနည်းလာဆိုတော့အချက်ထင်လိုက်တခေယေရှုစင်ပြန်ထမ်းမြောက်တော်မူတဲ့အချက်ကိုစဉ်းစားရင်ကျွန်တော်တို့ရဲ့ပုပ်ရာမင်းကြီးဖရန်စစ်ရဲ့ယူအချက်များအောင်မြင်နိုင်ဖို့ကရီဒီနယ်များဆယ်တော်များပုံတော်ကြီးများတိလရှိများနဲ့တရားဟောဆရာများကုချမ်းမာစိတ်ချမ်းသာရှိဖို့တို့ရဲ့ယူအချက်များအောင်မြင်နိုင်ဖို့ရဲ့ ဒီကျွန်တော်တို့မလေးရှားမှာရှိတဲ့ဘာသာသူအယောက်စီတိုင်းအခုချိန်မှာဒီယောဂကဆူဂျင်းနဲ့ကဆူဂျင်းမှာဖျားသခင်ကွယ်ကာမှစပြီးတော့အခုဖျားနာနီကြားတဲ့ဘာသာသူများအမြန်ဆုံးယောဂပြီးမှယောဂပြီးမှဖျားသခင်ကွယ်ကာပြီးတော့ဖျားသခင်ကြီးတော်ကြောင်းယောဂပြီးမှအမြန်ဆုံးကျမ်းမှာချမ်းသာရရှိဖို့ကျွန်တော်တို့အမိမြန်မာနိုင်ငံတော် မလေးရှိပြပေါ်နေတဲ့နိုင်ငံကြီးဟုတ်ကဲ့ပြည်ထောင်ခင်အမြန်ဆုံးအကောင်းဆုံးမြန်မာနိုင်ငံကိုအုပ်ချုပ်မဲ့နိုင်ငံကြီးကောင်းဆောင်များဖျားသခင်အမြန်ဆုံးပင်စင်ပြဖို့နဲ့မြန်မာနိုင်ငံမှာရရှိကိုဗစ်ရောဂါလည်းအမြန်ဆုံးပပျောက်နိုင်ဖို့အတွက်ကျွန်တော်တို့ရဲ့အမိမေရိုမာရီယာကိုမေရိုမာရီယာမှာတရှင်ဖျားသခင်ထံစေပရီတဆရာအဖြစ်ဆုတောင်းကြပါစို့ ကောင်းကင်ဘုံ၌ကျွန်တော်တို့ဖာကိုရိုင်းနာမတော်အာယုတိလေးမြတ်ချင်းရှိပါစီတော့ကိုရိုင်းနိုင်ငံတော်ဒီရောက်ပါစီတော့ကောင်းကင်ဘုံ၌ဖိတကယ်တို့မိချပေါ်၌လည်းကိုရိုင်းတို့တော်ဒီပြဆုံးပါစီတော့နေစမပြလို့ရှိအပ်တော်ဤသာရကိုကျွန်တော်တို့အားယနေ့၌ပင်ပေးတနာတော်မူပါကျွန်တော်တို့ကိုထိခိုက်ကျွလွန်တော်သူတို့အားကျွန်တော်ခွန်တော်တကယ်တို့ကျွန်တော်တို့ပြမြောက်လည်းခွန်တော်တော်မူပါ Amen.
ကုန်းကျူရောနေပြီဆုံးတော်မူသောမာရီယာသခင်မအားမင်္ဂလာဖြစ်စေတည်း။ဖျားသခင်သည်သခင်မ၌ကျွန်တော်တော်မူ၍မြတ်မတကာတို့တွင်သခင်မဒီမမြတ်တော်မူသည်။သခင်မ၌ဝန်တော်၌ပရိသတ်တော်မူသောယေရှုလည်းမမြတ်တော်မူသည်။မြတ်စွာဘုရား၏မေတ္တာနှင့်တော်မာရီယာယခုမှစ၍တေခါနေ့တွင်ပြည့်စုံသူကျွန်တော်တို့ဖို့ငါဆုတောင်းပေးတော်မူပါအာမင်။ ကုန်းကျူရောနေပြီဆုံးတော်မူသောမာရီယာယခုမှစ၍တေခါနေ့တွင်ပြည့်စုံသူကျွန်တော်တို့ဖို့ငါဆုတောင်းပေးတော်မူပါအာမင်။ ကုန်းကျူရောနေပြီဆုံးတော်မူသောမာရီယာယခုမှစ၍တေခါနေ့တွင်ပြည့်စုံသူကျွန်တော်တို့ဖို့ငါဆုတောင်းပေးတော်မူပါအာမင်။ ကုန်းကျူရောနေပြီဆုံးတော်မူသောမာရီယာယခင်မအားမင်္ဂလာဖြစ်စေတည်း။ဖျားသခင်သည်သခင်မ၌ကျွန်တော်တို့မူ၍မြတ်မတကာတို့တွင်သခင်မသည်မမြတ်တော်မူသည်။သခင်မ၏ဝန်တော်၌ပရိသတ်တော်မူသောယေရှုသည်လည်းမမြတ်တော်မူသည်။မြတ်စွာဘုရား၏မေတ္တာတန်ရှင်သောမာရီယာယခုမှစ၍တေခါနေ့တွင်ပြည့်စုံသူကျွန်တော်တို့ဖို့ငါဆုတောင်းပေးတော်မူပါအာမင်။ ကုန်းကျူရောနေပြီဆုံးတော်မူသောမာရီယာယခင်မအားမင်္ဂလာဖြစ်စေတည်း။ဖျားသခင်သည်သခင်မ၌ကျွန်တော်တို့မူ၍မြတ်မတကာတို့တွင်သခင်မသည်မမြတ်တော်မူသည်။သခင်မ၏ဝန်တော်၌ပရိသတ်တော်မူသောယေရှုသည်လည်းမမြတ်တော်မူသည်။မြတ်စွာဘုရား၏မေတ္တာတန်ရှင်သောမာရီယာယခုမှစ၍ ဒီခါနေ့တွင်ပြည့်စုံသူကျွန်တော်တို့ဖို့ငါဆုတောင်းပေးတော်မူပါအာမင်။ကုန်းကျူရောနေပြည့်စုံတော်မူသောမာရီယာယခင်မအားမင်္ဂလာဖြစ်စေတည်း။ဖျားသခင်သည်သခင်မ၌ကျွန်တော်တို့မူ၍မြတ်မတကာတို့တွင်သခင်မသည်မမြတ်တော်မူသည်။သခင်မ၏ဝန်တော်၌ပရိသတ်တော်မူသောယေရှုသည်လည်းမမြတ်တော်မူသည်။မြတ်စွာဘုရား၏မေတ္တာတန်ရှင်သောမာရီယာယခုမှစ၍ဒီခါနေ့တွင်ပြည့်စုံသူကျွန်တော်တို့ဖို့ငါဆုတောင်းပေးတော်မူပါအာမ
Piad candy, the Kema Night Jungle Domuye, Memat Garu, the Kema di Momet Domudi, the Kema one on night, pretty Romudo, Yesu de Le Momet Domudi. Yes, Rafia, I made a gentle Maria Yakuma Saiwe. They can do a visit to the Noro Ponga Sudan Vira Muba. Amen. Pong Chizu Rone, Pisono Mudo, Maria, Kima Amen Rapisidri. Piad Kindi, the Kema Night, Chingo Domuye, Memad Gado, Dint Kema di Momet Domudi. The Kema Wondo Night, Pretty Rumudo, Yesu Rule Momet Domudi. Yes, Rafia, I made a patient of Maria Yakuma Saiwe. Yes, Wafia, I made all the Shinto Maria Yakuma Sayue. They can be received to General Ponga Sudan Pira Muba. Amen. Miro Taro, Tenshin Dawin in Amaro Abundo Shibase. Sauga Buna Gona Shibai, Yakuma Sayuka Vasis Shibase. O Yesu, General Pimia, Pachanda, Pitanaro Muba. A Ping Yema, Pluto Go, Kero Muba. Wing Yago, Tanaro Muba. To the king, Koroi, the Natsimbo, Lula, Tanta Nita, the old Wigim Yago, Bugankindu, Kosang, or Muba. The Natsi Mero. The Natsi Mero, Picato, Nimutayaswa, Tishin Chinchanda will be the door. To know the Tanta Mioli, I left the door, the Kima, Minglap, she said three. See, at Hana Nashi Nita, to know the Iwata Suro di, the Kima Tano, do, Jujo Shawadi. Imeyoya Ayaka Nidwa Mujwe Chine, the Kemana Rodo, Tenodo Supan Tangjavadi, Tenodo Ishini Shia Chito, the Kema, the Nata Domisirogo, Tenodo Sido, Lele Romuva,
Jinatanachin, chicken so mwichin, temuinunyan chin, tilane, pisono mudo, o kanya maria. Isi atana malumia doka, the kema iwango nice, sweniro mubido, a two alone mumiato mulato, taro isugo, chenodo a piaro muba. Amen. Mero maria litany. Piat king, chenodo gotanaro muba. Yard King to know the Naro Muba. Christo the King to know the good Naro Muba. Christo King to know the good Naro Muba. Yard King to know the good Naro Muba. Yard King to know the good Naro Muba. Christo the King to know the good Nanyang or Muba. Christo King to know the good Nanyang or Muba. Christo the King to know the Tony Sugo Pira Muba. Christo King to know the Tony Sugo Pira Muba. Gonkin Bunga Camiro Pia. Chenodo go the Naro Muba. Biloka apiku chito muto taro pia. Chenodo go the Naro Muba. Tanshindo winino pia. Chenodo go the Naro Muba. Boko tumba pia the so. Chenodo go the Naro Muba. Tanshindo Maria. Chenodo ponga sutango muba. Pia I mero. Chenodo ponga sutango muba. Itashi a bondo timo mieto di lashin. Chenodo ponga sutapiro muba. Crito imero. Chenodo ponga sutapiro muba. Bongjizu abondo imero. Chenodo ponga sutapiro muba. Alon tansin pusinto mero. Chenodo ponga sutapiro muba. Alon sinjeto mero. Chenodo ponga sutapiro muba. Tu a tima kinto mero. Chenodo ponga sutapiro muba. A pi a chi a new makinto mero. Chenodo ponga sutapiro muba. Chipoito mero. Chenodo ponga sutapiro muba. Ampoito mero. Chenodo ponga sutapiro muba. Bondo a champita to mero. Chenodo ponga sutapiro muba. Ansindo muto the king imero. Chenodo ponga sutano muba. Getting to the king imero. Chenodo ponga sutapiro muba. Amyomin pinyashito tilate. Chenodo ponga sutapiro muba. Yikanyu chin kantaito tilate. Chenodo ponga sutapiro muba. Chimon taito tilate. Chenodo ponga sutapiro muba. Gojito tilate. Chenodo ponga sutapiro muba. Nata to tilate. Chenodo ponga sutapiro muba. Isashito tilate. Chenodo ponga sutapiro muba. Yamachi chimumbin. Chenodo ponga sutapiro muba. Pinyaro kinwa yatana. Chenodo ponga sutapiro muba. Maro wamyo ya chan piti takima. Chenodo ponga sutapiro muba. Pinyin chizuro ne pison do palaro. Chenodo ponga sutapiro muba. Uzo kantai do palaro. Chenodo ponga sutapiro muba. Na chinyu tai do palaro. Chenodo ponga sutapiro muba. Chenodo nin si buin. Chenodo ponga sutapiro muba. Na wi ye tai do. Chenodo ponga sutapiro muba. Sui pin pi do ye tai do. Chenodo ponga sutapiro muba. Sui pin pi do ye tai do. Chenodo ponga sutapiro muba. Taha po ya tik ta ro. Chenodo ponga sutapiro muba. Bongki sui da ga ro. Chenodo ponga sutapiro muba. Mudao je ni ro. Chenodo ponga sutapiro muba. Widana shito duroi kukwe ya. Chenodo ponga sutapiro muba. Pishito duroi kukwe ya. Chenodo ponga sutapiro muba. Yoyi nyunye to duroi seipi ya. Chenodo ponga sutapiro muba. Priyando a maima to takima. Chenodo ponga sutapiro muba. Acha pondo yi takima. Chenodo ponga sutapiro muba. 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 Chenodo Chenodo ponga sutapiro muba. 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 Yahanda pondo itakima. Chenodo ponga sutapiro muba. Pimetri yudo takima. Chenodo ponga sutapiro muba. Ongi mundo kusong chinkaya do takima.
Chinodo Ponga Sutan Pedro Mova. Alumumieto Sabadi the Kima. Chinodo Ponga Sutan Pedro Mova. Yik the Chi the Kima. Chinodo Ponga Sutan Pedro Mova. Iloga Piku Chido Mudo Pia Idungero. Chinodo Go Chanta Viro Mova. Iloga Piku Chido Mudo Pia Idungero. Chinodo Shaya Sugo Piro Mova. Iloga Piku Chido Mudo Pia Idungero. Chinodo Go Tanaro Mova. Pia Eden Shindo Mero. Chinodo Punga Sutong Mova. Chinodo Dile Christu Igorido Dying Kantai Valley Me. Sutong Jasu. Om Yaswa Piat King, Gosine Piago, Chanda, Zero Muye, Ascendila Nebisondo, Panya Maria E. Supanchi Apie, Yakubuana, Doka, Sienchima, Lukin Billion, Nambuana, Tara, Duka, Chanda, Go, Kansaya, Longa, Yezur K. Kuduro, Swiminaro, Go, Tao Yue, Tenodo, Ake, Matanaro, Muva, Amen. Kulo Sibidine Litany go Usong Pitware, Siabos go Swigune, Siama Julian Adu go Chuji Dishijong, Yochalu Ware, Aku Asensia, Amero the Chain, Disu Pipo, Treza Nunuku, with the Lisa Swapchin, Dikavare.
Kulo, Mero, the Chenko, Supetuare, Trezanunuku, a two Jews in Dinsi Chong, Gojalo Ware, Ako, Jenya, Sha, Shira, Yaku, Sha, Raymond Kane, Jenya Pipo, Utilisa, Swapiko Ware. Okay, Jesus de Mare, General, Dininesuin, Nasechau, Jingyau, Atudusu Chong Chinku. Song Pide, Piagu Jesu Tende, in general, Kanamuro Pide, Siaporo, Onosu Tongu Songde, Siabosku Basway, Siama Julenadim, in the Mata Sinchin Usong Tisu Pide, Stephen Malpine, Chizan Nudo, in Jonoro, Dini Bono, Dini Ditanaro Gu, Winga Tore, Pungungule, Atu, in Jesu Tin Chichang. เชียวทาลูบาเรเปียสรุปพุงพุงโหจนตะบี้รอเราอันนี้เนี่ยดีปีแค่ได้ละเรากระเดียนี่บ่เนาะจุดินพี่รอสกาเปียวผิดเด้พุงพุงอ่ะนี่เต็มมะกองดีบ่เนาะสรุปเราจนเราดีนี่พุงพุงอ่ะตะบี้รอเราผู้ดีตะนาเราบ่เนาะวิงอ่ะปีไหนเด้สรุปดีนี่แหละอามสีตีบุเนตุบาเรเด้ อ่าเรานายาบาเรดาเมเลดีมาเลเซียมาชื่อเดบ่เนาะตุตาตมีเปียตาตมีดิกูชื่อเดตั่วบ่เนาะอ่าจูซาพี่รออกองมูลซงตะปี้รอโดอตั่วบ่เนาะเอมะตานมะอ่าดีคริสต์โดเยอติตตาบ่เนาะคริสเตียนติตตาดิกูกองมูลซงตะปี้รอโดกูวิงาปี้ตั่วเดตั่วตะปี้รอโดเยอติตตามะมะตานมะอี้จีบาเรตัมพูชีบาเรโด เซลทาโลบาเรสรดินี่จนเราทวีทูทูจิงยาเซโรมาชีบูจนเราอาลงบ่เนาะตะตรีทาพี่รอดีโยกาเลโยกาเลเปลูมาเปี่ยวลงไม่ได้บูสรก็แลไม่อยากที่บูสุบิแม้แลปอลงไม่อยากบ่เนาะจนเราสุนแลมาจงยาที่บูจิสรจังจงปิตาจนเราอุกัฏฐะโลดีแท้ อาจารย์เราองค์กระทาโลดีแท้ชิเมปกุรีบ่เนาะตรัวอ่ะตีปิตาบ่เนาะสรเราจนเราตั้งในตั้งในซงเนาะจนเราบลูแลจนเราจูซาพี่เนาะอีบลักกองมูลซงก็อยู่ไซพี่เนาะนิจายะแมปีนปูปิแค่ๆดาจนเราอลุมะลุยาได้ตั้วอสาตอกดีแลแค่ๆชีไหนเดดาดิชีลุชีนอทุทะพินจนเราบ่เนาะมะชัด เมชเช่แบเน่บ่เนาะจนเราอ่ะกูเนี่ยนี้ใส่ยาคอมมูนิตี้กองส่งแบบพี่ๆบาตาเยพอยซีกองส่งแบบพี่ๆจนเราอ่ะกูกูได้ยานี่พี่รอตินเปียไหนกูแลรู้เด้อกองส่งดีจ้ะรออารมณ์กูไล่มามีไหนได้ขาเจ้ารอจนเราอ่ะดีไตเวอะก็อยู่มาไซบูสุปีงัดดาแท้จนเราเปียวๆบ่รู้เด้บ่เนาะอะกูไปวันจีมา NGO ดีชื่อเด้อพอยซีตีๆบาตาเยอ๋อบ่เนาะอ่าดีฟิลเยพอยซีเยอชื่อเด้ Ajang Jonoroa, the Kabaji Ebono, the Joywa Chanta Mu, Jonoroa, Atutagua, Salu Yare, Piatkina Sasi Jinde, Ajang Jonoroa, Upedani Bono, Tong Yer Bude Lure, Upeachin Nivi, Chanta de Lu, Bepipi Bono, Achimakua, Matong Yebu, Damudi Sitane, Ajang Gua, Lua Des Window Bono, Maship, Kan Benet, Jonoroa, Tong Yebule. Ataitun Shimare, Jonoro Atendo, MCCM Ninero, Jonoro El Lauti Kuninai Chin Machine, Third Bono, Jonoro Atu the Pindi, Jonoro Community Atitiani, Bono, Gong Song, the Vepipit, Akunipida Leshide, Jonoro Tanai Lenman Mitrawe, Kunipida Leshida Bono, Soro Daddy Gule, Jonoro Nasun Bido Bono, Aku Padwanjin Ma Luad Delusin Le Kuninai Kunime. Kukua luat kelo shin lebo no, tong tat piyo su tat pu bo no, atai tun shi mare. Suro chunoro piya chong le ten lai bua miyo lien lo, te miya ti de tuet bo no, kong man le di tai toa cha me tuet, ma pawan ti de po gu riyo, pawan sepiro pawan pita lu riyo, sepiro pawan cha ba lo tai tun shi mare, chunoro atu takua su tong ba re bo no. Mapawan de lua to let general suit on mare, cuckoo the yaute, tongue in let on mapping general a poisile tongue, pupirole,
ဒီအတင်းတော်ဖျားသခင်လူချင်းတဲ့ပေါ့နော်အရာဖြစ်တဲ့အတွက်တန်နိုင်တဲ့လောက်ပါဝင်ပြကြပါလို့မေတ္တာရက်ခံချင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ် ကုလို ညညာဆရာရှိရာမြတ်ကိုညညာပေးတော်တဲ့ဆရာရင်မုံကိုအထူးကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ်ညညာစတူဒန့်ချင်းမှာပါဝင်ကြတဲ့အယောက်စီတိုင်းကိုလည်းအထူးကျေးဇူးတင်ရှိကြောင်းပြောကြားလိုပါတယ် ပမာမမစကားအခုစကားမဟုတ်ဘူးဆိုတော့တစ်ခါတလေကိုအသွန်ထုံးလေးတွေကိုပြောချင်တဲ့ဟာတွေကကိုတိုက်တလို့မဖြစ်ရတဲ့အချိန်ကြတော့ညနေအစဉ်စဉ်လို့တဲ့အချိန်မှာကျွန်တော်ပြောမိဆိုမိတဲ့ဟာချီခဲလို့ဆိုရင်တော့နားလေပေးကြပါလို့နောက်ဆုံးအနေနဲ့အတောင်းဆိုချင်ပါတယ်အခုညဦးရာဆူတောင်းမေတ္တာနဲ့ကိုတော့ကိုတို့ပေါင်းချီပေးခြင်း เองกันเนี่ยอาสินสิงโกดิยาสินสิงโกส่งตามมาช่วยบาร์เลยเสียบอลไปหาอินกองจีพิชเชียร์ยืนลงมาแล้วเสียบอลพอเลยเอรังยังอยู่อ่ะสุดท้องไม่ได้กูสุดที่เรามาเป็นอิสุสินตลอดเลยดีตามมาตัวกูรู้กองจีพิชเชียร์เลยก็มาแล้ว โอเคโอเคโอเคเนี่ยอุยานายสวัสดิ์ตอมิตาคุกุยชิมิตาโอพยาเมสวัสดิ์เคนเซนลงชิเมกุโรกุชิเมโนยุยยูติสวากุกวยบาติจิโนกุพันสิยุยบาตาตุคริสเตียนพิเศษโตเจสุโรเนอินินายกุเนเตเนตกวาทารอมุโตเจสุโรกุอเบตุสติไนบามินี อินเนนายเจสาวเคโตกามุหุตะมะโกโกรออาปูโซบาอิเปยะมะกามุมะกินโลซิโรมูวามิเอจาวญึตวาสวาอะจิโนชอกตาวมาติเจซูสัตตินชิมิตตาโอพยาทเคนจิโนอาอินเนเยตวินเปยะปองโตมากากวยซองชอกเชนตุละกังโกรออิยะทันโนมายาสิเคโตกองจิมิงคลาเจซูอะพยาพยารุตุละกัง จโนมายันจุลมีตออภิโตอีอคุณลชินโกเลจโนดีญัตวาสวาตนารอมยะขะมาติเนเพเนนายตายวยกองสวาปิจินัยอังโกรออีตัชินโตเจซูโรโกถะลองยวยจโนอาเปตนารอมูบาอภิโตโกชอกยะตอมิตตาจโนดีไซโตอจโนเพอจิมยะสวาจุลลอยวยอภิโตยอมมีจังโกอนันตะตะโกรอเนปิสงนอมูตอเมสวาพยาทเคนอาจโนชอกปันบาติ จโนอภิจโนอภิจโนอภิจิลาบาติภิยวยอสินทีลาเนปิสงนอมุโตกัญญามาริยามุญญะตอตะจามิมิกาเอลมุญญะตอจุนบัพติสตาตะเวรอจีตัมเปทรูตัมปอลูเนยะหันนาปาโลอาจโนอโพพยาทเคนทาสุตองเปบามิเอจองจโนตองชอกบาติมิมิอปิติออนชอกชิมิตตาอะลินโดอีมูลายินผิดอมุโตตันชินโตวิญญินโด အပြင်ငယ်ဤဆုံးညတော်ဖြစ်သည်ကိုကျွန်ုပ်မြင်မှောက်မှာဖုံးလွှမ်းကွယ်တော်အမောင်းကားကိုဖဲတော်မူပါအပြစ်မကောင်းဟုတမယကိုယွင်ရှာပြပေးကြောက်လန့်တော်သဘောကိုကျွန်ုပ်၌ဖန်ဆင်းတော်မူပါနာချင်းချင်းမေတ္တာအတူမရှိကောင်းမြတ်တော်မူလာသောအရာခတ်သိမ်းတို့ထဲချွခင်ထိုက်သောအပြစ်ဟုတမယကိုလည်းမုန်းတော်မူထသောဖျားရှင်ကိုကျွန်ုပ်ပြမကျွလို့မိပါတော်ကြောင့်ပြင်းစွာသောနာချင်းချင်းရှိပါသည် နောင်နာကိုရောဤဆောင်မတော်မူခြင်းကိုအမိပြု၍အပြစ်ဟုတမယနှင့်အပြစ်တို့ပူဆောင်သောလာမြတ်ကိုလည်းတည်တည်တိုင်အောင်ကျင့်ရှောင်ပြပေးပါမည်အကြောင်းမြဲမြဲစွာကျွန်ုပ်ဝင်ခံပါသည်ဆိုရတော်၌ကုစေနပါကိုအလိုက်ချင်းမေတ္တာကျွန်ုပ်တို့၏ဖျားသခင်ကျွန်ုပ်တရားချောင်းကိုအမှန်သိပါသည်တေချဲ့အချင်းကိုကကျွန်ုပ်မယိမ့်မိနိုင်ပါတို့ရတွင်ကျွန်ုပ်မယိမ့်ခင်ကိုစေနပါကိုရွှေလက်တော်၌အလိုက်ပါသည် အလိုတော်ရှိ၍ချင်းချစ်တော်မူသည့်အချိန်၌အသက်ဆုံးခြင်းကိုခံလိုပါသည်ထိုကြောင့်မေခွေတော်အချင်းရောက်တော်အခါသခင်ယေရှုဤမျက်နာတော်ကိုထောက်တော်မူ၍အပြစ်များကိုချမ်းသာပေးသနာတော်မူပါယေရှုမာရိယာဂျိုဆက်ယေရှုမာရိယာဂျိုဆက်အရှင်မြတ်တို့အားကျွန်ုပ်၏နှလုံးနှင့်အသက်ဝိညာဉ်ကိုကျွန်ုပ်အနံပူဇော်ပါသည်ယေရှုမာရိယာဂျိုဆက်ကျွန်ုပ်တို့ထွက်ခါနေတော်အခါကျွန်ုပ်ကိုယေရှုဆောင်မတော်မူပါ เยซูมาเรียโจเซฟอาชิเมตโตอีอปองอตินไนงิเตชินินเตยาบาเซดอจนเราอคูเฉิงมาอาฟารา
ဆောရဘဆီယာနေပြီးတော့ကောင်းကြီးပေးမဲ့အချိန်ဖြစ်ပါတယ်အားလုံးကောင်းကြီးခံစားခံရအောင်ဖျားသခင်သည်တင်းတို့အားလုံးနဲ့အတူရှိပါစေကိုရောဤဝိညာဉ်နဲ့တည်းရှိပါစေနာတကူရောရှင်အားလုံးစုံတိုင်းတော်မူထားသောမဲတော်ပါတော်သခင်တော်ဘုရင်တော်ဖျားသည်တင်းတို့ကိုကောင်းကြီးပေးတော်မူ၍တင်းတို့ဒီကျမ်းမာခြင်းစုကျေးဇူးကိုရရှိတာ ဒီသာစုနဲ့အတူတူပါဖျားသခင်ကိုအစင်ထားရချီးမွမ်းပေးသူတွေနဲ့နေနိုင်ပါစေတော့အာမင်ဘုရားရှင်ကအမိန်တော်ရှိ၍ကျွန်တော်ကိုဆောင်တော်တကြားကျွန်တော်အားနည်းရပါဖျားသခင်ဆုံးမတဲ့ကြည်ရှုဆောင်မတော်ပါအာမင်ကမီးတော်တာတော်တချင်တော်ဝိညာဉ်တော်၏နာမတော်ဖျားသခင်အာမင်